ഫോളോ താട്ട് പുതിനത്തിന്റെ ไอ้ชิดนี่วะน่ะมันชิดตัวเดียวเลยโอ้ชิดตัวเดียวเลยนี่มาทําว่ามีวะนะใครญาวะอ่ะจําบ่ได้จ้ะเอ๊ะจําไม่กูสายหลุไม่ติดลงเลยเอ้ยหัวแล้วไอ้โหหลุเนาะไอ้มาเนี่ยดาเลยอ่ะแล้วจําไม่ชิดเด้อหลุเนาะไอ้มาแล้วจําไม่ชิดหลุเนาะดูว่าไม่ชิดเนาะไม่ชิดมาทาพี่กระดี้บาเอ๊ะไม่ได้ติดมาเลยญาติมาทาไปดูพี่หรอกูยังมากูจําไม่ได้มามาอยู่ตา มาตัวกอดยอดาดิล่ะมาเลยจูยอดยอดาไม่ได้ติเนาะเอ๊ะติเลยไปจ๋าตัวเอ๊ะสิดาวะมาตัวบ่ฮู้ไปแน่ดิมาอยู่ตามบ่ไปแน่ตะชาตัวบ่ขึ้นน่ะอือเอออีดาฮู้เนาะอ่ะอีดาฮู้เนาะว่ะซะอีดาฮู้เนี่ยขึ้นน่ะอีดาฮู้เนี่ยก็เนาะอ่ะซะเลยเออตะเกลือว่าอีดาฮู้ไปแก่มั้ยซะเนาะเชิญมาอะไรเนาะอยู่ตามาใจผู้ส่งมาเนาะอะไรแล้วเข้ามาล่ะ อ๋อตัวมันก็คนละชื่ออ่ะทะเลชื่ออ่ะตัวเนาะอ๋อมามาซ่าล่ะวะอ่ะมาอยู่ดาวผู้ไทยไล่ได้ก็ไกลไม่ถึงดีล่ะไม่ถึงดีล่ะไอ้เนี่ยไกลๆมาไกลนี่ล่ะเป็นแบ็คไกลมีอ่ะไม่ถึงสงสัยไม่มาเปลี่ยนอะไรกูว่าน่ะอ่ะมาตาลีนี่มึงเอาลูกตัวเตรียมเตรียมไปจ้ะหอบล่ะอ๋อสรุปกูมาเปลี่ยนยอดดาวป่ะกูไม่เข้าเหี้ยกูเปลี่ยนก่อนล่ะอ๋ออ่ะสรุปเห็นตัวเนี่ยเนาะเอ๊ะมันเนี่ยดูตัวแล้วเป
Okay, okay, ma. Oh, ma, lu thế ma, rồi chuyện phong sai này thà thà. Okay, okay, điều phong bị. Okay, chào, okay. Thế, rồi chào, ma sai này như thế nào? Okay, chào, bây giờ tiền phong gặp tiền gì đấy? Bu phong nào đấy, bu phong nào tiền gì đấy? Ở tiền gì đấy, ma? Ah, okay, okay, ma. Ma, tiền này chào, bên anh nhiêu người này đấy? Tung ra xin này. Tung ra xin này, làm thế nào nữa? Tung ra xin này là làm thế nào? Tung ra xin này chỉ là cái này thôi. Ah, không ma. Alo, mi mà nó ma trắc mà nó. Nếu ta muốn surprise lâu vậy đó, tôi mà phát triển nhiều chẳng hạn. Chứ tôi nhảy mà đấy, lâu dính đến lấy khổng đến lấy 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 hả là, à rồi nó ăn surprise thì đó, surprise cái gì, cái gì mà chạy cái mà gặp xóa tiền gì đó đấy, hả là, bất thần là chạy vào đấy, à rồi bất thần là lại cố đông vào đó nữa, hả để mà lừa đảo đông vào nữa, cái cả cho nó, hả, thì nếu muốn thì cho nó mà phá sinh thì nó sẽ đi lên đâu thà, phá sinh nó mà cho nó rồi gì vậy, cái gì bao nhiêu, mà miêu tả ở ngoài lấy gì mà lấy mình? À, lấy gì lấy sao? Không là lấy sao mà? Ồ, tôi mà lấy sao đó là lâu lâu trả lại. Sao đó là vàng đó là rồi, cũng đâu. Cái này không là rồi. Ồ, không là. Cái này không là rồi. Ồ, mà mỗi đại hòa mình trả đấy của nó ta liền, ta liền này. Đi học mấy chị điện à? À, không mà. À, ok ok mà. Mới đặt về nhà bu. Mới đặt đi mà nào cả? Đặt đi mà nào? Không được. Mà trả liền, mà giờ cái này bao cái này đi. အကောင်မစကားပါခိုင်းတော့ကပြားကြီးဆိုင်နဲ့သူကကစာရေးတာတော်လေဟုတ်လားစာရေးတော်ပါစာရေးတော်လေအင်းသူကအကြောင်းဝတ်တယ်ပြားလေမွေးနေ့စတောင်းလေးပါခိုင်းလိုက်တာအာယနေ့ချိန်ခါတဲ့မွေးနေ့မှာ꿰တဲ့ပြောပါစီเจ้าစုလေးတောင်းလို့တဲ့တောင်းတောင်းဖြားဖြားရွှေမျက်နှာနဲ့တဲ့စက်မပါစီတဲ့တောင်းစုရွှေရင်ဟာကြည်ကြည်စေနှလုံးပြုံးပါစီတဲ့ပီတီလဲရွှေပြုံးမန်းစင်ပြုံးမန်းစင်စီမင်္ဂလာပေါင်းခေါင်းညောင်းပါစီတဲ့အဲခန္ဓာသူချမ်းသာဒုက္ခအစဉ်ရစီတဲ့ပျော်ရွှင်ရှမ်းမြေတော့မင်းလေးဖြစ်ပါစေရှင်မင်းမကြီးတဲ့သူကဒီမှာလည်းကြာကြီးဟုတ်ပါပြရလေတားကူရောတဲ့မင်းမကူရောအများကြီးရှိတယ်နော်တဲ့အများသူတွေလို့လည်းတစ်ခါမှမပြောပင်နဲ့ရင်ထဲမှာနှစ်နှစ်ဆိုင်ဆိုင်နဲ့တမိုးထားပါတယ်မင်းမကြီးတဲ့ဟုတ်တယ်ဘာမှမပြောဘူးသူကလည်းစပေါ့လေငယ်စုပေါ့နော်ဟုတ်တယ်အများစုပေါ့နော်လို့ပြောရင်ဟုတ်လားမင်းသူကဘယ်လောက်တောင်ရှိတယ်ပြောပြလိုက်ပါအခုဘယ်လောက်လဲရှိတယ်ရှိလို့လို့တားတူတယ်သူလည်းတပုံးစံနဲ့အမလုံးလုံးနဲ့တပုံးကြံကနေဖင်နေဖင်ကြံတပုံးစံနဲ့တပုံးစံနဲ့ပြလားဟာဟာသူပုံနေတဲ့ပုံစံစားကြည့်တဲ့ပုံစံစားတပုံးစံနဲ့ပြဟုတ်လားအဲ့ဒါလို့ရှိရင်မကျော်သူ့ချစ်တဲ့တက်တဲ့အနေနဲ့အသားလေးကိုသူနဲ့တူအောင်မွေးလေးမွေးပေးလိုက်တာမွေးပေးလိုက်တာအဲ့ဒါဆိုမှမသားလေးမွေးပြီးမှကွာနိုင်ငံခြားထွက်သွားမွေးမွေးနေသွားအမွေးနေသွားအဲ့ဆိုလို့ရှိရင်သားလေးအပြင်မှာမြင်မှုသေးဘူးပေါ့နော်ဟုတ်ပါတယ်ဟာသုံးထဲမှာမြင်မှုပါပေါ့နော်ဟုတ်အကွာကဘယ်လောက်လောက်တိုင်နေမယ်လို့နှစ်နှစ်ခေါက်တော့နေနှစ်နှစ်ခေါက်တော့နေတော့ပြန်လာမှုပြတာပဲမနေ့အင်းအောင်တန်းကဘလောက်လောက်ကြာလိုက်လဲအဲဆယ်လောက်ပိုင်းစက္ကန့်ပေါ်နေဒီနှစ်
อ่าเสร็จแล้วไว้สักก่อนก่อนนิดนึงขอห้องมาเล่นนิดๆไปก่อนเนาะมันเนี่ยตัวเนี้ยจ้ะเลยอะไรเหมือนมีบ้าไปซาบีอยู่แกอ่ะล่ะทั้งหมดตัวน่ะตัวเมตตาเหมี่ยวอยู่แกจ้ะโอ้ไห้ดีแกหรอแล้วก็โอ้ไห้ได้ด้วยก็อยู่แกล่ะหรอแต่ว่าในตัวเปล่าไม่จ๋าอูชิล่ะเหรอไม่จ๋ามั้ยเนี่ยหรอชิตุตะตันเนี่ยเปล่าไม่จ๋าเลยไม่ต้องจ๋าแล้วตัวนั้นแหละมานี่อ่ะอาม่าดูมานี่อ่ะอะนั้นแหละหนอดตุ้ยจ๋าลายออกมาตุ้ยอ่ะตุ้ยเนี่ยอาม่าหนอดตาอยู่ใช่ใช่ว่าจ้าเนาะใช่ใช่ไปแล้วอยู่มาคือว่าตัวนายงานเนี่ยอยู่แล้วจนตะไคร้ใต้อยู่อ่ะใต้อยู่ใต้อยู่ไปแล้วอาม่าดีมาดีมานี่ได้อ่ะตัวพอเราหนีได้อ่ะ2รอบ3จอเราตัวดีมานี่ว่าได้อ่ะครับนี่พี่ก็มาตัวไอ้นายงานเปลี่ยนอ๋อนายงานเปลี่ยนตัวอ๋อฮะอะสรออนไลน์ชิดูเลยวะเนาะไม่ชิดูดิโอเคอะไรนี่มาทําอ่ะไม่รู้เหมือนกันยาวอ่ะล่ะตัวกันกออม่ายันกองอ่ะอ๋ออะไรล่ะอะม่าจะดีมาตาวินดีมาจ่าตาวเนาะอ๋อดีมาตาวินอ่ะดีมายောက်เลยก็เดี๋ยวตัวเนี่ยซาติเช่เลยวุ้ยไปเนาะวุ้ยไปเฮาตัวกันกองอ่ะม่ายันกองอ่ะติชาสิเว้ยติชาสิปูซาเลยเนาะส่งเงินเนาะโอเคปูซาแล้วส่งเงินเนาะเอาตัวส่งเงินเนาะอ๋ออะก็ม่าเลยบะโลมีมาปูปั้นแกอ่ะเอออะไรเงี้ยเนาะอ๋อแล้วไปจนมาไม่รู้เอ๊ะอยู่ใช่มั้ยคะอยู่ใช่มั้ยคะตัวอยู่ได้อ่ะฮัลโหลชื่อตุ๊กตาอะไรไม่เข้าใจเลยไม่รู้เลยคุณนี่ก็ตุ๊กตาคือที่ก็ได้ตึกบ่มาขึ้นเลยนะอันนี้ว่าเราเนี่ยก็ชื่อหนูนะบ่ตัวเลยอยู่มาแล้วก็เลยอยู่มาตัวเองก็คงเนี่ยใครตาญาว่าล่ะเออแล้วแกเยอะมาขึ้นแต่ขาจ๋านี่มามีบ่ายอ่ะตะบ้อดูล่ะคุณน่ะตลอดนี่อ๋อๆๆอะมาอนุดาแหละตัวแหละเอ๊ะมันดีดาซะเนาะดิครับมามีเนี่ยแหละโหกูฉะบอกกูเนี่ยดีนะจนเราอยู่บ่อ่าฟังมาตัวแรกอะมาเนี่ยแต่ตัวดูครับตัวเราอภิเษกไม่ใช่หรอกดิครับเออไม่ใช่หรอกตัวแรกอะมาเนี่ยไม่ใช่อะมาเนี่ยตัวดูอ่าครับครับอะสมมามาตะมี้อีซอกป่ะเราดิมันสไปค์ดิไอ้ลงไปดิลงไปดิลงไปอะสมดิไอ้น้องจ้าให้ค่ะจะมาครับมองตรงนึงก่อนนะแต่ว่าไปเนี่ยมูเล่ส่งตัวแต่คราวแล้วมาประสานเข้าไปดิอ๋อๆวันนั้นสองรอบทําได้ดีนะถ้าน้องนี่ตกไปแล้วสบายครับจ้าตาย่าก็จะมาช่วยเจอเลยเจอเลยประดับๆเจอแล้วใหญ่แล้วเว้ยแล้วไงนี่เห็นเปลี่ยนตัวแล้วนี่แล้วเสร็จทีมาดิเท่ว่ะทีมาดิอ่ะเท่ว่ะทีมาแฟนซีเนี่ยมาไม่เอาจับโบไว้ได้มาชิดได้สุดเอ้ยงาก็เปียวแล้วมาเปียวสิงาก็เปียวแล้วอะบัวไอ้อยู่เนี่ยจ่ายอีกแล้วอเมริกาโปไปสุดแล้วเอาว่ามันเนี่ยกูเนี่ยจะตะปลาลอกป่ะตัวมาทะเนี่ยมาตื้อนี่เอาล่ะมาบอกมาแล้วสิอะสมองเลยบ่เอาดิโอเคอะกูเนี่ยมองเลี้ยวไปไกลนะไอ้ฝ่ายจอดิอะกูอ่ะยิงแจ็คเต็มมาป่าล่ะหมอซื้อได้เลยมาป่าล่ะหมอซื้ออะตะแต่ที่เป็นมาซื้อซื้อได้สิมายิงแจ็คได้หมอมาตะคู่ตัวมาพี่ๆเนี่ยตัวเราหมองไม่ว่าตัวซื้อนะตัวเค้าไอ้เนี่ยตัวซื้อต้องแจกใครเนี่ยครับมาเราหมองมาก็มาแต่เลยเว้ยใส่ใส่แค่ชื่ออ่ะเดี๋ยวไล่ดาวเนาะตัวตะเลยอะกูแล้วคลิปนี่มึงก็ตัวตะเลยอู้เนี่ยอ่ากูผิดชินแล้วจริงอ่ะกูลงชินแล้วกูดีอ่ะอ่าๆอะไรๆဟုတ်ပါအဲ့ဆိုလို့ရှိရင်တို့အကြောင်းအကြည့်တယောက်နေနဲ့အဲ့လိုမျိုးပြောတော့ငယ်ပေမဲ့အကြည့်တယောက်နေနဲ့အများကြီးဟောဖြစ်ပြရမှာเนาะဟုတ်ပါဟုတ်ပါဟုတ်ပါမာတို့ကတို့ကဘောနော်စိုးလာမစိုးစိုးရဲအဲ့လိုမျိုးစိုးရဲချက်တွေရှိမှာเนาะစိုးရဲချက်တော့မပါဟုတ်ကောင်းတဲ့ချက်တွေပြောပါဆိုရင်ရအားရှိတယ်မအကွာလေကောင်းတယ်ကောင်းကောင်းတယ်မာဘာကြီးမဆိုလို့ရှိရင်ဘာမှမလုပ်အောင်မာဟုတ်ပဲကုန်လို့ကကောင်းတဲ့ချက်ဝတ်ရအကုန်လုပ်တာတူပဲဟုတ်လားအဲ့ဆိုရင်ပြောဆိုရင်အရန်ပြောဆိုအဘောသားကြီးရဲ့အမျိုးသားပိုင်ဆိုင်ခါဟုတ်တယ်အဘောသားကြီးတဲ့အမျိုးသားပိုင်ဆိုင်ခါဟုတ်တယ်ဟုတ်ပါဟုတ်အဲပြီးတော့လုံလဲလိုက်တယ်ဂူလဲဆိုင်တယ်ဟုတ်တယ်ဂူလဲဆိုင်တယ်ဟုတ်တယ်အဲ့တော့မအိမ်တော်ဟိမကန်ကောင်းတာပါနော်ဟုတ်တယ်ကန်ကောင်းတယ်ပြောတာပါဘယ်ဥစ္စာနဲ့တော့မလိုက်ဘူးဟုတ်ပါဟုတ်မကူရအောင်ကန်ကောင်းတယ်လို့မှတ်ယူပုံပုံလေးမှတ်ယူပါလေမှတ်ယူပုံပုံပိုင်းလို့မှတ်ယူဟုတ်တယ်သူရဲ့ဆိုရင်သူ့အမေကိုကြက်နေဥစ္စာဝါရတယ်သူကဘာလို့ရှင်နေဘာလို့ရှင်နေလို့အဲ့လိုပြောတယ်အဲ့တော့အမကတော့တုံးနေကြပါလားပဲအမကတော့ကုန်းနေတာပြတ်နေကုန်တယ်။တော်ရဆူမောမိမဆူမောကွာတော့တုံးနေတာ။အခုတုံးနေတဲ့တည်းပေါ်သွားတာပေါ့လေအဲ့လိုမျိုးပြတာ။ဟုတ်ပါဟုတ်။အဲ့တော့ကွာဆူဆောင်ကြည့်ရပေါ့ဒီမှာလေ။အေးကြည့်ရတူပါဟုတ်တယ်။ဆူဆောင်ကြည့်ရဟုတ်တယ်။ဟုတ်ပါ။ကွာဒီမိုင်းတယ်လက်ကြည့်ရတူတာဒါဖြစ်နေတာဒါတော့တော့ဖြစ်လုံးစစ်ချင်းတယ်။ဟုတ်တယ်။မတော်မြန်ရှိကြတယ်ရှိကြတယ်မမကိုယ်ကရှိတော့လည်းရောင်းနေငါမသိတော့တော့တော့ပြောနေဟာ။အားအဲ့လိုအဲ့လိုရောအင်းမအားဆိုလို့ရှိရင်လေသူ့ပေါ့နော်အခုနိုင်ငံသားမှနေနေတဲ့ခါကျတော့မအတွက်သူ့အတွက်ပေါ့ဒီမျိုးအဲကျမပါစီပါညာပေါ့နည်းနည်းမစကားလေးပါပြီပါအခုကလည်းဟုတ်တယ်ကျမပါတယ်ကြာရဲ့ကျမရေကူးဆိုင်လို့လောက်တည်းပြီးလောက်နေတယ်လို့အေးယူပါလေအေးဟုတ်လို့ဟုတ်နော်ဒီမနဲ့သားလေးကလည်းကြောက်မြက်ချစ်တယ်လို့နော်မိမလည်းကြားမဲ့ချစ်တာလို့နော်ဘူးမရှိဘူးနော်မရှိဘူးတခါကျရင်တော့သားနဲ့ပဲနှစ်ပတ်လုံးနေရတယ်ကလေးတဲ့နှစ်ပတ်လုံးနေရတယ်ဟိုကဖြစ်နေတယ်အချင်းတော်ပြည့်ဖြစ်ပြီဟုတ်တယ်တော့ပါလေကလေးကငယ်တော့လုံးတက်သားနဲ့ကလေးနဲ့အမလေးဆိုအဲ့လိုလက်ချင်းနဲ့အလုပ်ဖြစ်နေတာကျွန်တော်ပြည့်ပြည့်ဘူးလို့အဲ့လိုနဲ့ကြည်ပါချင်းပါမယ်ကြားရင်လို့ဒီကတော့ကျွေးတော့ကြီးတာပါပဲကလေးကငယ်တော့ကြာ노ဆိုရတဲ့ဘာနဲ့ဆိုရလေအမေတို့လာနေရဆိုရင်လည်းအမေတို့အရှိရေကမှနေတာကိုကနောက်ထပ်မှလေကျွန်တော်တခန်းနဲ့ကလေးနဲ့နေရဆိုတော့
အနိုးတိုက်တာပါညာဆိုတော့အေးစီတက်တာပေါ့ကျွန်တော်ဟုတ်ပါဟုတ်ရုံတက်တဲ့ဖက်ကတက်တာပါညာဆိုတော့အဲ့လိုဖြစ်တာဟုတ်ပါဟုတ်လည်းကြားလို့လို့ရှိရင်လည်းလူမစပိုက်အများကြီးတိုက်ပါလားဟုတ်တယ်တိုက်ပါတိုက်တိုက်နော်တိုက်ပါစပိုက်လေးလေးလို့ဖြစ်တယ်ဒီကျင်းပြောလိုက်နာတာကဟို anniversary ဆယ်လာပိုင်းဆက်ခွန်ပါလေးနှစ်ပြည့်ပါပြောလိုက်နာတာလို့ဒီဆောင်မေးရဆိုတာပို့ပြောင်းသွားတာပေါ့လို့အဲနောက်ကရလို့ရှိရင်ဒီချက်ကြီးပေးတယ်အကြီးရောက်တာကြက်ကြီးဒါနဲ့အကြီးပေးရမှာနော်အဲဒါလို့ရှိရင်ဟုတ်ပါမတရားကြောင့်ငွေသားဘလောက်ပါမှာခမဲခမဲကြည့်ပါဦးဘလောက်လောက်ဖြစ်မလဲဟုတ်တယ်ရောဆီတော်တော်ရတယ်ကောင်းတော့ကောင်းကဲ့ပါလေပန်းကြီးတော့တော်တော်တိတ်စီးလာဆိုတော့လေမထင်ရအောင်နော်မထင်ရအောင်ဟုတ်ကဲ့ဟုတ်ဘလောက်လောက်ပါမလဲတသိန်းတော့မကောင်းဘူးဒီဒီတော့မရောက်ဘူးသုံးလည်းမကောင်းဟုတ်လားစိတ်နဲ့မှန်းပြီးရည်ကြီးလိုက်ပါလားအသိအသိလားအဲဘာဒီဘေးကမမကမှန်းတက်တယ်နော်ဟုတ်တယ်ငါးသိန်းပါနော်ဟုတ်တယ်ငါးသိန်းပါတော်တော်သေးစီးတာတော့သိမသိတာနော်ဘယ်ရောက်တဲ့သူပတ်မထင်အောင်ဟုတ်တယ်မထင်အောင်ငါးသိန်းမထင်အောင်ဟုတ်ပါကျေးဇူးပါနော်ကျေးဇူးပါ